1383ခုဝါဆိုလပွဲနေ့ဘေကုမြို့ဥဒ္ဒာမြို့တည်ချမ်းမြေမြေကျောင်း၌အတွင်သို့ဥပုသ်တင်သီလကျင့်သုံးခံယူဆောက်တည်ရန်ရောက်ရှိလာကြကုန်သောဥပုသ်တင်သီပေါင်းတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအားဖြင့်ပေးလူဟောကြားအပ်သည်ပဋ္ဌံတရားတော်တတိယပိုင်းမာယကျေစုတရားထူလို့အမည်ပေးထားတဲ့တရားဒေသနာဒီနေ့ဘုန်းကြီးတို့တတိယပိုင်းဟောကြပြောကြနာကြကျင်ညိုကြည့်ကြရအောင်အဲ့တော့ဒီမာယကျေစုတရားထူဆိုတဲ့တရားတော်တတိယပိုင်းကိုဘုန်းကြီးတို့ပဋ္ဌံပါဠိတော်များရွတ်ပတ်ပြီးတော့ပဲဓမ္မသဘင်ကိုစတင်ဖွင့်ကြရအောင်အလုံးလိုက်ဆိုပါဘုန်းကြီးတိုင်ပေးမယ်อารามณปิสโยติรูปายตนะสัพพวิญญาณธาตุยาตันตํยุตตกาเนสะธรรมานังอารามณปิสเยนะปิสโยသတ္တယတနံသောတာဝိညာဏဓာတုယဒံသမယုတကနိသဓမ္မနံအာရမဏပစ္စယေနပစ္စယောကန္တာယတနံကာနဝိညာဏဓာတုယသံသမယုတကနိသဓမ္မနံအာရမဏပစ္စယေနပစ္စယောရသာယတနံဇိဝဝိညာဏဓာတုယသံသမယုတကနိသဓမ္မနံအာရမဏပစ္စယေနပစ္စယောဟောတ္တပါယတနံကာယဝိညာဏဓာတုယသံသမယုတကနိသဓမ္မနံอารามณปิสเยนะปิสโยรูปายตนะตัตตายตนะสันตายตนะรตายตนะพุทธบายตนะมโนธาตุยาတံသံမြုတ်တကနိသဓမ္မနံအာရမဏပစ္စယေနပစ္စယောသာဘိဓမ္မာမနောဝိညာဏဓာတုယတံသံမြုတ်တကနိသဓမ္မနံအာရမဏပစ္စယေနပစ္စယောယံယံဓမ္မံအာရဗ္ဗယေယေဓမ္မဥပ္ပိသန္တိစိတ္တစေတသိကဓမ္မစေတေဓမ္မเตตันเตตันธรรมานังอารามณปิสเยนะปิสโยยัญญังธรรมเจอายุ6ปาปิสีเตยาโกอารัพพะจองอยู่ฤเยธรรมเจจินตุตตตบอศีกုံโตအာရမဏိကပြည့်စုံပန်တရားတို့သည်ဥပ္ပိသန္တိဖြစ်ကုန်၏
စိတ်တစေတတိကစိတ်စေတတိဖြစ်ကုန်သောဓမ္မအာရမဏိကဖြစ်သယုတ်ပံတရားတို့သည်ဥပ္ပိသံတိဖြစ်ကုန်၏တေတိဓမ္မထိုထိုအာယုံ၆ပါးပြည့်စုံတရားတို့သည်တေသံတေသံဓမ္မနံထိုထိုအာရမဏိကဖြစ်သယုတ်ပံတရားတို့အားအာရမဏပစ္စယေနာအာရမဏပစ္စယသတ္တိဖြင့်ပစ္စယဥပါကာရကောကျေစုပြုသည်ဟောသည့်ဖြစ်ပါမည်ဤလိုဘဂဝါဘုံတော်ကြောင့်စုအောင်းလံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝစာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြတော်မူခဲ့ပါပေသတည်းဒီနေ့ဟောမှာပေးတဲ့အာရမဏပစ္စယောတဲ့ဒီနေ့ဟောမှာပါတဲ့လေအာရမဏဆိုတဲ့ပါဠိစလုံးရင်ပစ္စယောဆိုတဲ့ပါဠိစလုံးရင်အဲ့ဒီအာရမဏဆိုတာအာယုံနဲ့အာရမဏဆိုတာပါတဲ့လေအဲ့ဒီအာယုံဆိုတာကမြန်မာစကားအာယုံဆိုတာပါတဲ့ကားပါဠိလိုသုံးရင်အာရမဏပါဠိလိုသုံးရင်ပါတယ်လေအဲ့တော့အာရမဏဆိုတဲ့ပါဠိစလုံးလေးကိုပေါ့လေဓမ္မလိုနောက်တစ်မျိုးပြန်လို့ရတယ်မွေးလျော်ခြင်းနဲ့ပါတယ်လေမွေးလျော်ခြင်းနဲ့မိမိရဲ့စိတ်ဟာတတ္တဝါတွေရဲ့စိတ်ဟာကောင်းတဲ့အာယုံပေါ်မှာမွေးလျော်ရင်ကောင်းတဲ့စိတ်ဖြစ်တယ်ဒိဋ္ဌနာတောင်ကောင်းတဲ့အာယုံပေါ်မှာမွေးလျော်ရင်ဗာစိတ်ဖြစ်တယ်မကောင်းတဲ့အာယုံပေါ်မှာမွေးလျော်ရင်လည်းဘယင်တတ္တိဗာစိတ်ဖြစ်မယ်ဒီအဲ့ဒါလေးရှင်းဥစွာနားလည်ထားပြီးပြီဆိုရင်အာယုံဘယ်နှပါးရှိတော့ဆိုရင်အာယုံ6ပါးအာယုံဘယ်နှပါးလဲကျဲဆိုကြည်သားမှာအရှင်းမျိုးဆုံးရူပါယုံအတ္တမျိုးစုံတတ္ထာယုံအနမျိုးစုံခန္ဓာယုံအယတာမျိုးစုံရတာယုံအတွေ့အထိမျိုးစုံဖွတ္တပါယုံကျန်အာယုံမျိုးစုံဓမ္မယုံမနဝါရှိတယ်6ပါးရှိတယ်တဲ့အာယုံ6ပါးတဲ့ရူပယုံတတယုံကဏ္ဍယုံရတယုံဖုဒ္ဓပယုံဓမ္မယုံဓမ္မယုံတဲ့အာယုံ6ပါးအဲ့ဒီအာယုံ6ပါးမှာပရိသတ်တွေအဲ့ဒီအာယုံတွေဖြစ်ပေါ်ဖို့လို့ဟာဟိတုလို့ခေါ်တဲ့ဟိတ်ရှိနေပါတယ်ဟိတ်6ပါးဟိတုပစ္စယောမှာပရိသတ်တွေပြောခဲ့ပြီးပြီဟိတ်ဘယ်နှပါးလဲအဲ့ဒီဟိတ်ဆောင်ပါလောဘဒေါသမောဟအလောဘအဒေါသအမောဟလို့ခေါ်တဲ့ဟိတ်6ပါးတရားမရှိဘူးဆိုရင်အာရမဏလို့ခေါ်တဲ့အာယုံတွေလည်းမဖြစ်နိုင်ဘူးတဲ့အဲ့ဒီကနေပြန်ယူရင်အာရမဏလို့ခေါ်တဲ့အာယုံတွေမရှိရင်လည်းပဲဟိတုလို့ခေါ်တဲ့ဟိတ်တရားမရှိနိုင်ဘူးဟိတုလို့ခေါ်တဲ့ဟိတ်6ပါးဆိုတာဘုန်းကြီးတို့ပြတဲ့ပုံတော်ကောင်းတို့ကိုပြောခဲ့ပြီးပြီလောဘဒေါသမောဟအလောဘအဒေါသအမောဟဘယ်နှပါးလဲ။ဒါပြည့်လောဘလောဘဒေါသဒေါသမောဟမောဟဆိုတာအဲ့ဒီလောဘတို့ဒေါသတို့မောဟတို့ဆိုတာရှုပ်လားနံလားလို့မေးနံနေ။ဘာဒီလဲပြေသား။တနည်းပြောရင်စိတ်တနည်းပြောရင်ဘာလဲလဲ။လောဘစိတ်ဖြစ်တယ်ဒေါသစိတ်ဖြစ်တယ်မောဟစိတ်ဖြစ်တယ်အလောဘစိတ်ဖြစ်တယ်အဒေါသစိတ်ဖြစ်တယ်အမောဟစိတ်ဖြစ်တယ်။ဒါပြည့်လောဘဒေါသမောဟအလောဘအဒေါသအမောဟဆိုရဲကုသဟိ6ပါးအဲကုသဟိ3ပါးအကုသဟိ3ပါးအဲဒီ6ပါးသောတရားတွေဟာဘေးသတ္တိဟိတုလို့ခေါ်တဲ့ဟိတ်6ပါးခေါ်တယ်အဲဒီ6ပါးဟာယုတ်လားနံလားလို့နေရင်ပါတယ်လေနံနေနံဆိုတာစိတ်နံဆိုတာပါတယ်လေကဲအဲ့တော့အဲ့ဒါလေးအခုအာရမဏပစ္စယောလေးစပြီးတော့ပြောမယ်ဆိုတော့အာယုံဘယ်နှပါးတယ်လို့အဲဒီအာယုံ6ပါးတည်းမှာအစောဆုံးဖြစ်တာအစောဆုံးအစောဆုံးနမတိပြခါတာရူပါယုံ ਨੇ ဘာလဲလဲရူပါယုံဆိုတာ
ခုနကပြောခဲ့ပြီအရှင်မျိုးစုံရူပယုံအရှင်မျိုးစုံပါတယ်လေအဲ့တော့ရူပယုံဆိုတာယုတ်အရှင်ကိုခေါ်တာရူပယုံဆိုတာပါတယ်လေအဲ့တော့ဓမ္မပရိသတ်ရေရူပယုံယုတ်အရှင်ရေရှက်ကုပတာရယုတ်ရေရူပယုံဆိုတာဆိုရပါလို့ဥပမာဖြင့်အဖြူအနီးအဝါတို့မဟုတ်ယောက်ျားယုတ်မိန်းမယုတ်တို့မဟုတ်ပကြီကားတစ်ချက်ပေါ့အဲ့လိုဒီရူပယုံအရှင်မျိုးစုံရူပယုံတစ်ခုကိုမြင်ဖို့လို့ဆိုတာမြင်သိစိတ်ကလေးဖြစ်ဖို့လို့ဆိုတာတဲ့ရှက်ကုပတာရရှက်ကုပတာရဆိုတာမျက်ဝန်းမျက်နဲ့ဝန်းအနက်ရဲ့အလဲကောင်းမှာတန်းကောင်းလောက်ရှိတဲ့အကြည်ကကလေးကိုအဲ့ဒါပတာတယုတ်တယ်အဲ့ဒါပါတယ်လေဓမ္မိရူပယုံဆိုတာကလည်းယုတ်ပဲပတာတယုတ်ဆိုတာကလည်းယုတ်ပဲဟောယုတ်နှစ်ခုအဲ့ဒီရှက်ကုပတာတယုတ်နဲ့ရူပယုံနှစ်ခုတွေ့ပေမဲ့လို့နှလုံးသွင်းမှုတယ်ပါတယ်လေနှလုံးသွင်းမှုဆိုတာသူ့ကိုစိုက်ပြီးတော့စိတ်ကလေးတဲ့ပြီးမှနှလုံးသွင်းမှုဆိုတဲ့တရားတစ်ခုနောက်တစ်ခုအလဲရောင်တဲ့နောက်တစ်ခုပါတယ်လေတဲ့ရူပါယုံအရှင်ကြီးဘလောက်ကောင်းနေကောင်းနေစက္ကုပတာတယောကဘလောက်မြင်နေမောင်းနေမေးတိုင်အဲ့ဒီရူပါယုံအရှင်ကိုမြင်ရပါမလားဒါကြောင့်မို့လို့သက္ကုပတာတယုတ်ရေရူပယုံရေမနတိကာရလို့ခေါ်တဲ့နှလုံးသွင်းမှုရေအလင်းရောင်ဩဘာသလို့ခေါ်တဲ့အလင်းရောင်ရေအဲ့ဒီ၄ခုပေါင်းစုံမှသက္ကုဝိညာဉ်မြင်သိစိတ်ပါတယ်လေမြင်သိစိတ်ကိုပါဠိလိုသက္ကုဝိညာဉ်နဲ့ပါတယ်လေသက္ကုဝိညာဉ်စိတ်ပါစိတ်လေသက္ကုဝိညာဉ်စိတ်အဲ့တော့မြင်နေဆိုတဲ့စိတ်ကလေးတစ်ခုဖြစ်ဖို့လို့ဆိုတာအချက်လေးချက်ချက်ပါနဲ့ချက်လဲရူပါယုံကလည်းထင်ရှားမှသက္ကုပတာတယုတ်ကလည်းကောင်းမှမျက်စိနဲ့တိမ်ဆွဲနေတဲ့တိမ်ဖုံးနေတဲ့ပတာတယုတ်ပေါ်မှာတိမ်ဖုံးသွားပြီဆိုရင်အဲ့ဒီမျက်စိမြင်သေးလားအေးမမြင်တော့အဲ့ဒီမျက်စိပေါ်မှာပတာတယုတ်ပေါ်မှာဖုံးနေတဲ့တိမ်ကိုမလို့တယ်ကနေ့ဇံဝင်ကြီးကလေသာနဲ့ခွတ်ထုတ်တယ်အဲ့ဒီပေါ်မှာရှိနေတဲ့တိမ်လေးကိုပါနေတယ်လေသာနဲ့ခွတ်ထုတ်တယ်ခွတ်ထုတ်ပြီးတော့ယူပစ်တယ်အဲ့တော့ပတာတယုတ်ကပြန်ပေါ်လာတော့မှမျက်စိပြန်မြင်တယ်ပြောတာပတာတယုတ်ပေါ်မှာဖုံးသွားတာအဲ့တော့ပတာတယုတ်ဘလောက်ကောင်းနေကောင်းနေအလင်းရောင်မရဘူးဆိုရင်လည်းပဲဒါဘာပုံဘာယုတ်ဆိုတာမြင်နိုင်မှာမလားမြင်နိုင်ပါဘူးဒါကြောင့်မို့လို့မြင်သိစိတ်လို့ခေါ်တဲ့သက္ကုဝိညာဉ်ကလေးတစ်ခုဖြစ်ဖို့လို့ဟာအကြောင်းလေးခုဆိုရမယ်အကြောင်းမနဲ့ခုဆိုရမယ်အဲ့ဒီအကြောင်းလေးခုဆိုရင်မြင်သိစိတ်ဖြစ်တယ်ဘာစိတ်ဖြစ်လဲအဲ့ဒီမြင်သိစိတ်မဖြစ်ပါနဲ့လို့တားထားလဲမရဘူးတားထားလဲရလားအဲ့ဒီမြင်သိစိတ်ကိုမမြင်ပါနဲ့မမြင်ပါနဲ့ဆိုဘုရားကတကိုးနဲ့ဖန်ဆင်းပြီးတော့ဖြောက်ပြစ်လည်းပဲမရဘူးတဲ့အကြောင်းလေးခုတိုက်ဆိုင်လို့ပေါ့ဆုံမိတာနဲ့တတ္တဝါတွေရဲ့တဏ္ဍာမှာမြင်သိစိတ်ဖြစ်တယ်ဗာသိစိတ်ဖြစ်တယ်အေးဒီတော့ဘုန်းကြီးတို့မြေတာပေါင်းတော်ကောင်းတို့ဒါကမျက်ရှိကိုပြောလိုက်ရင်နားမှာလည်းပဲသုံးနှစ်တူစွာမှနှာခေါင်းမှာလည်းသုံးနှစ်တူစွာမှရှာမှာလည်းသုံးနှစ်တူစွာမှကိုယ်အထည်အထည်တွေ့မှာလည်းသုံးနှစ်တူစွာမှနောက်တဲ့ကမနောအကြည်ဓာတ်မှာသဘောဓမ္မယုံမနောအကြည်ဓာတ်ဘာသဘောဓမ္မယုံလာတိုက်ရင်ကြံသိစိတ်ဖြစ်တယ်တဲ့အဲ့တော့ဓမ္မယုံဆိုတဲ့စလုံးလေးကိုဘုန်းကြီးနားလည်အောင်ထပ်ရှင်းမယ်ရူပါယုံကနားလည်တယ်တတ္တယုံနားလည်တယ်ခန္ဓာယုံနားလည်တယ်သတ္တယုံနားလည်တယ်ဖုဒ္ဓဘယုံနားလည်တယ်ဒီဓမ္မယုံဆိုတာဘာပြောနေတာလဲဓမ္မယုံဆိုတာပရိသတ်ကြံစည်နေတာတွေးတောနေတာဘာဖြစ်နေတာလဲကြံစည်တယ်တွေးတောတယ်ဆိုတာစိတ်နဲ့ကြံတာဘာနဲ့ကြံတာလဲအဲမနောအကြည်ဓာတ်မှာသဘောဓမ္မယုံလို့ခေါ်တဲ့ဓာတ်လက်တိုက်လို့ရှိရင်လက်ခိုက်လို့ရှိရင်ကြံသိစိတ်ဖြစ်တယ်တဲ့ဘာသိဖြစ်လဲကြံစည်နေတယ်တွေးတောနေတယ်စိတ်ကူးနေတယ်အဲ့ဒါဓမ္မယုံအဲ့ဒါပါတယ်လေကြံစည်တာတွေးတောတာစိတ်ကူးတာအဲ့ဒါဘာလို့ခေါ်လဲဓမ္မယရူပယုံတတယုံကာဏယုံရတယုံဖုဒ္ဓဘောင်ဓမ္မယုံအာယုံဘယ်နှပါအဲအာယုံ6ပါအဲ့တော့ဘုန်းကြီးတို့ပြည်သားပြန်ပြောမယ်မြင်သိစိတ်ဖြစ်အောင်ဘသူကကျေးဇူးပြုတော့ဆိုရင်ရူပယုံကကျေးဇူးပြုတယ်မြင်သိစိတ်ဖြစ်ဖို့လို့ဘသူကကျေးဇူးပြုလဲရူပါယုံရုပ်အရှင်ကိုမြင်ရလို့မြင်သိသိဖြစ်တာရူပါယုံလို့ခေါ်တဲ့ရုပ်အရှင်ကိုမြင်ရလို့ဗာသိဖြစ်တဲ့
ตัตตายุงลุขอได้ภิยไตจ้าได้จ้าสิทธิ์ผิดได้จ้าได้จ้าได้บ่จ้าได้ทะชินันจ้าได้จ้าได้จ้าได้บ่จ้าได้เตียหอดันจ้าได้ตัตตาวิญญ์สิทธิ์บ่ได้เลยตัตตาวิญญ์สิทธิ์ผิดโหลไปรู้ภิยไตบะดูก็เจตสุปิดตรงสุตัตตายุงก็เจตสุปิดเลยบ่ก็เจตสุปิดเลยอัตตาမျိုးส่งบ่ได้เลย ตัตตายุงอตัญญุสงบาระเลยเอตัจจังบุญญีโตจันนาติอารมณ์ตบอดุมะไลบาระเอ้อปะทันเทศนาโรมาบาเปาะตะเนรูปายะระนังสักขุวิญญาณาตาตุยาเทศนาท่องมารูปายะระนังสักขุวิญญาณาตาตุยาตันตัมยุตะกาเนสะธรรมนังอารัมมณะปิสสยินะปิสสโยเด รูปายุงก็เป็นไตสักขุวิญญ์ใสผู้โลเจตสุปิゅเด้เด้รูปายุงรูปายุงอารัมมณะสุราอายุลงไม่ပြောแก่กูล่ะเอ้ยပြောแก่ได้อายุเนี่ยมารูปายุงปาละมาป่าวล่ะดังนี้โลชิงปริยัตไตอารัมมณะปิสสยินะปิสสโยဆိုတဲ့ပါဠိစလုံးကိုရှင်းရှင်းလေးနားလည်အောင်ပြောလိုက်လို့ရှိရင်รูปายุงဟာสักขุวิญญ์ကိုเจตสุปิゅเด้ ဒါကြောင့်အာရမဏပစ္စယေနပစ္စယောသက္ခုဝိညာဉ်စိတ်ဖြစ်ဖို့လို့ဘယ်သူကကျေစုပြုရူပါယုံကကျေစုပြုတယ်ဘယ်သူကကျေစုပြုလဲဝိညာဉ်စိတ်ဖြစ်ဖို့လို့အဲဒါကြောင့်မို့လို့အဲဒါလေးဘုန်းကြီးတို့မြေသာပေါင်းတော်ကောင်းတို့လိုက်ဆိုကြည်သားမှာအရှင်းရူပမြင်ရလေလျင်ဝိညာဉ်စိတ်ကိုမြင်မှုသိသိ อายุชิมาสิกาปอลွင်อารามณะปิจาเจสุเปอารามณะปิจาเจสุอเสรูปเมียะเลเลยิงอารามณะปิจาเจสุอายุชิมาสิกาปอลွင် อารามณะปิจาเจสุเป็นรูปายตนะสักขุวิญญาณธาตุยาตันตัมยุตตกาเนสะธรรมานังอารามณะปิสสยินะปิสสโยปทัมปาลิย่อเนระบุญโตปิตตะบังตรอกาวโนมะจามะจาจาหุเรบาริย่อเนมามะติหุอะคุตะบอปอกทวาภิ รูปายุงนี้สักขุวิญญ์ใสဖြစ်ဖို့လို့เจตสุပြုတယ်မပြုဘူးล่ะဒါကြောင့်အရှင်းรูปမြင်ရလေလေဝိညာဉ်စက်ခုမြင်မှုစိတ်စဉ်အာယုံရှိမှစိတ်သာပေါ်လွင်အာရမဏပြုကြเจตสุပင်အဲ့တော့ဘေးသတ္တေဒီနေရာမှာနောက်တစ်မျိုးမှတ်ရအောင်မယ်အာယုံ 6 ပါဘာလဲလဲအကြည်ဓာတ်က6ပါတဲ့ဘာလဲလဲ ဝိညာဉ်က6ပါသုံးစုမှလိုက်နော်ဓမ္မတိက္ခာအာယုံ6ပါတဲ့ဗါတယ်လေအာယုံ6ပါကရူပါယုံသတ္တယုံခန္ဓာဥဒ္ဒယုံဘုဒ္ဓဘယုံသမာယုံအာယုံဘယ်နှပါလဲအကြည့်တာ6ပါတဲ့စကုပတာရသောတပတာရကာဏပတာရဇေဝပတာရကာယပတာရမနေမနောဓမ္မယုံမနောပတာရဆိုတဲ့ อายุวะปตาระยุคก็6ပါปตาระยุคก็บรรณบาลเอริมานอกตะคู่วิญญ์6ပါเลยบาได้เลยสกุวิญญ์ตตวิญญ์กานวิญญ์เสวาวิญญ์กายาวิญญ์มโนวิญญ์วิญญ์6ပါวิญญ์บรรณบาลเลยต้องสุชื่อเลยบรรณชื่อเลยเอ้อล่ะก็บริโลปิยไตอุปมาเล่เนี่ยပြောจ๋าซุอุปมาเล่เนี่ยပြောจ๋าซุอุปมาเล่เนี่ยပြောซุတော့ဒီမှာထဲကရာဆရာများက ဘာနဲ့ဥပမာပြတာတော့သိတယောတန်တဲ့ဘာတန်နဲ့လဲတယောမြင်ဘူးလားတယောကြည့်တာတော့တွေ့ဘူးလားဘာနဲ့ထိုးတာရှိုးလေးနဲ့ထိုးတာကျိုးတယောတန်လေးပါဘာတန်လေးပါလဲမေးတာတယောလေးကိုလက်ပေါ်တင်မေးလေးနဲ့ခီးပြီးတော့တယောထိုးတဲ့တန်လေးနဲ့တယောထိုးတာမြင်ဘူးတယ်နော် အဲ့ဒါတယောနဲ့ဥပမာပေးတာကဘေးတိုင်အဲ့တော့တယောတန်ထွက်ဖို့လို့ဆိုတာဘေးတိုင်
ောက်ကဘုန်းကြီးတို့ပြည်တိုင်းအခန္ဓာလို့ခေါ်တဲ့တရားလည်းရှိရတယ်။ဘာလည်းရှိရလဲ။တတိယကျိုးပေါ့။ဘာလည်းပြည်တိုင်းကျိုးမပါဘဲနဲ့တရားတန်ထွက်ပါမလား။ကျိုးကြီးပဲရှိလို့ရောရသလား။အဲ့ဒီတရားကျိုးကိုပွတ်တိုင်းမဲ့တရားထိုးတဲ့တရားထိုးတန်ကိုရှိရမလားမရှိရဘူးလား။အေးအဲ့ဒါဆုံးမပြည်တိုင်းတည်းဒီဥစ္စာကတရားတန်ဆိုတာထွက်တယ်မို့လား။တရားထိုးတဲ့အတန်ကြီးပဲရှိနေလို့လည်းမဖြစ်ဘူး။တရားကျိုးကြီးပဲရှိနေလို့ပေါ့ဖြစ်သလားဘုရားတိုင်။အဲအဲ့ဒီတော့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့အဲ့ဒါလေးကိုဘုန်းကြီးတို့ဒီမှာဥပမာလေးပေးထားတာသင်္ကရာဆရာများကတရားထိုးတဲ့ပုံသဏ္ဍာန်လိုပါပဲတဲ့။အခန္ဓာရဲ့အတိုက်ဓာတ်ရဲ့အပွင့်ဓာတ်ရဲ့သုံးဓာတ်ဘယ်နှဓာတ်လဲ။အခန္ဓာရဲ့အတိုက်ဓာတ်ရဲ့အပွင့်ဓာတ်ရဲ့အောက်ကအခန္ဓာဆိုတာကတရားထိုးခန္ဓာဆိုတာကဘာတည်းလဲအတိုက်ဓာတ်ဆိုတာကတရားထိုးတဲ့အတန်အတိုက်ဓာတ်ဆိုတာကထွက်လာတဲ့အတန်ကအပွင့်ဓာတ်ထွက်လာတဲ့အတန်ကဘာတည်းလဲဟာတရားသားလေးနားထောင်လို့ကောင်းလိုက်တာတရားသားလေးနားထောင်လို့ကောင်းလိုက်တာသုံးခုစုံမှတရားသံထွက်တယ်ဘယ်နှခုစုံမှလဲအေးဒီတိုင်းပဲလေဘုန်းကြီးတို့ပြည်သားပေါင်းသူတော်ကောင်းတို့ယေရူပါယုံတတ္တယုံခန္ဓာယုံသတ္တယုံဖုဒ္ဓပါယုံဓမ္မယုံလို့ခေါ်တဲ့အာယုံ6ပါးကအတိုက်ဓာတ်တဲ့အာယုံ6ပါးကဘာလဲလဲတယောကျိုးတဲ့တယောထိုးတဲ့ကျိုးပေါ့တယောတာသက္ကုသောတာခန္ဓာဇိဝါကာယသက္ကုပသာတယုံသောတာပသာတယုံခန္ဓာပသာတယုံဇိဝါပသာတယုံကာယပသာတယုံမနာလို့ခေါ်တဲ့အတ္တိဓာ6ပါးကအခန္ဓာတဲ့အတ္တိဓာ6ပါးကတယောကျိုးနဲ့တူတယ်ဘာနဲ့တူလဲတယောကျိုးသည်အခန္ဓာတယောကျိုးသည်ဘာလဲအခန္ဓာသည်သကုပ္ပန္နယုံသောတာပ္ပန္နယုံကာဏပ္ပန္နယုံဇေဝပ္ပန္နယုံကာယပ္ပန္နယုံမနောပ္ပန္နယုံမနောအတ္တိဆိုတော့ဘုရင်ပြောပြမယ်အခုပ္ပန္နယုံဆိုတာသကုတလုံးကိုပဲပြောမယ်မျက်ရှိရဲ့မျက်နှာမှအလယ်ကောင်တဲတဲမှာရှိနေတဲ့တန်ခေါင်းလောက်ရှိတဲ့ပတာတရုပ်ကိုအဲ့ဒါသက္ခုပတာတရုပ်လို့ခေါ်တယ်။သက္ခုပတာရတယ်။ဘာလဲလဲ။သက္ခုပတာရအခန္ဓာမရှိဘူးဆိုရင်အတိုက်ဓာတ်လို့ခေါ်တဲ့ရူပါယုံဘလောက်ကောင်းကောင်းမြင်ရတာလဲ။မြင်တဲ့စိတ်ဖြစ်သလား။သက္ခုဝိညာဉ်စိတ်အပွင့်ဓာတ်ဖြစ်သလား။မဖြစ်ဘူး။အဲ့ဒါသေကရာဆရာများပြောတဲ့ဥပမာပဲမေးတာကြီး။အဘိဓမ္မာဆိုတာအဲ့ဒီလိုလေးနဲ့တာအဘိဓမ္မာဆိုတာမြတ်စွာဘုရားကအဲ့လိုအကျဲအသေးစိတ်မြတ်စွာဘုရားခေါ်တာဗုဒ္ဓဒေသနာတော်မှာအဘိဓမ္မာတရားကြတော့အယောင်မလို့တိရိကုဆရာတော်ကြီးနိုင်ငံခြားကြွသွားတော့တိရိကုဆရာတော်ကြီးကိုနိုင်ငံခြားသားတွေကမေးတယ်အဘိဓမ္မာဆိုတာဘာလဲဆိုတော့တိရိကုဆရာတော်ကဒါတွေမရှင်းပြဘူးအဘိဓမ္မာဆိုတာဟောဒီခန္ဓာကိုယ်ကြီးကအဘိဓမ္မာပဲတဲ့ခန္ဓာကိုယ်ကြီးကဘာလဲလဲဟုတ်တယ်လေခန္ဓာကိုယ်ကအဘိဓမ္မာပဲခန္ဓာကိုယ်ကဘာလဲပြောရတာအခုခန္ဓာဖြစ်ရှင်တွေကိုဟောနေတာ။ဘာဖြစ်ရဟောနေတာလဲ။အေးဒါကြောင့်အဘိဓမ္မာဆိုတူတူကဲကဲဆန်းဆန်းကျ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 ပြတ်မြတ်နဲ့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 မြတ်စွာဘုရားဟောတာ။ဟိုသုတ္တမဆိုလို့မဟောဘူးဝိနည်းမဆိုလို့မဟောဘူး။အဘိဓမ္မာကြတော့မှဘုရားကဒါကိုအသေးစိတ်ဟောတာ။အဲ့တော့ဘုန်းကြီးတို့ပြည်သားပြန်ပြောမယ်။ရူပါယုံတတ္တယုံခန္ဓာယုံရတယုံဖုဒ္ဓဘာယုံဓမ္မယုံလို့ခေါ်တဲ့အာယုံတွေကတရားထိုးတဲ့အတန်နဲ့တူတယ်ဘာနဲ့တူလဲသကုပတာရယုံသောတာပတာရယုံသကုသောတာခန္ဓာစိတ်မှာကာယမနလို့ခေါ်တယ်ပတာရယုံ6ပါးကပေးရတဲ့အခန္ဓာပတာရယုံ6ပါးကဘာလဲလဲတရားကျိုးနဲ့တူတယ်ဘာနဲ့တူလဲအေးအဲ့ဒီနှစ်ခုပေါင်းစုံပြီးတော့တိုက်လဲတိုက်လိုက်ပါပေးရတဲ့သကုဝိညာဉ်မြင်သိစိတ်ပေါ်လာတယ်နားနဲ့ဆိုရင်သောတာဝိညာဉ်ကြားသိစိတ်ပေါ်လာတယ်သကုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်သေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်လို့ခေါ်တဲ့ဝိညာဉ်စိတ်6ပါးသည်အပွင့်ဓာတ်တဲ့ဝိညာဉ်စိတ်6ပါးသည်ဘာလဲလဲဒဲဆိုလိုက်ပါစင်တန်နံသာတွေ့ဓမ္မာ6ဖြာတိုက်တတ်မည်စင်တန်နံသာတွေ့ဓမ္မာ6ဖြာတိုက်တတ်မည်ဆင်းဆိုတာကအဆင်းတန်ဆိုတာကအတန်နတ်ဆိုတာကအနတ်တာဆိုတာကအရသာတွေ့ဆိုတာကဘုရားပါယုံဒ
ဓမ္မဆိုတာကဓမ္မယုံမနောအဲ့တော့ရှင်းတဏ္ဍတာတွေ့ဓမ္မ600တိုက်တမိတာအတိုက်တ6ပါအတိုက်တဘယ်နှပါလဲနောက်တစ်ခုဆိုမယ်မျက်စိနာနာလျာကိုစိတ်ပါဤ6ဖြာမှန်စွာခန္ဓာမိမျက်စိနာနာလျာကိုစိတ်ပါဤ6ဖြာမှန်စွာခန္ဓာမိအခန္ဓာဘယ်နှပါလဲ6ပါးမျက်စိနားနာလျာကိုယ်စိတ်အခန္ဓာက6ပါးအဲ့ဒီဥစ္စာနှစ်ခုသွားတိုက်ရင်တယောတံပေါ်လာသလိုဘေးတိုက်ရင်သခုဝိညာဉ်သောတာဝိညာဉ်ကန္တာဝိညာဉ်သေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်6ပါးစိတ်6မျိုးပေါ့စိတ်ဘယ်နှမျိုးလဲဆိုလိုက်ဝိညာဉ်6ဖြာရှိပေါ်လာမှန်စွာပွင့်တတ်မည်ဝိညာဉ်6ဖြာရှိပေါ်လာမှန်စွာပွင့်တတ်မည်ဒီတော့ပရိသတ်ကြီးပြန်ပြောမယ်အခန္ဓာကဘယ်နှပါးလဲအတိုက်ဓာတ်ကအပွင့်ဓာတ်ကသူများခန္ဓာကိုဖြစ်နေတာလားကိုယ်ခန္ဓာဖြစ်နေတာလားအဲ့ဒါတွေမဖြစ်အောင်တရားပြမဖရားယဟန္တာတားလို့ရလားအေးအစဉ်မျိုးစုံရူပါယုံတွေ့ရင်သကုပ္ပန္နလေးရောက်ဆိုရင်မြည်တိဖြစ်မှာပဲဖြစ်သလားမဖြစ်ဘူးလားအဲအဲ့ဒီပုံမှာလိုက်ပြီးတော့မှအဲ့ဒီပုံမှာလိုက်ပြီးတော့မှကောင်းတဲ့အာယုံမကောင်းတဲ့အာယုံပြန်ခွဲတာအဲ့ဒီပုံမှာလိုက်ပြီးတော့မှဘာအာယုံတွေပြန်ခွဲတာလဲအဲ့တော့မြင်သိစိတ်အဲ့ဒါဇာတိစိတ်နံတိစိတ်စာတိစိတ်တွေ့တိစိတ်ဉာဏ်တိစိတ်လို့ခေါ်တဲ့အဲ့ဒီဝိညာဉ်လို့ခေါ်တဲ့စိတ်စိတ်တိတ်နံတရားတွေကအကြောင်းမရှိဘဲနဲ့တော့ဘယ်ရည်တိုက်သူ့အလိုလိုဖြစ်ပါမလားအာရမဏလို့ခေါ်တဲ့အာယုံ6ပါးကြောင့်ဖြစ်ရတာအာယုံ6ပါးကြောင့်ဖြစ်ရတာဟုတ်သလားမဟုတ်ဘူးလားဒါမြင်အာယုံ6ပါးသည်အာရမဏအာယုံ6ပါးသည်ဘာလဲသူရဲ့ကျေးဇူးပြုခြင်းကြောင့်မြင့်သိစိတ်လို့ခေါ်တဲ့သကုဝိညာဉ်ဖြစ်တယ်။တတ္တာယုံရဲ့ကျေးဇူးပြုခြင်းကြောင့်သောတာဝိညာဉ်လို့ခေါ်တဲ့ဇာတိစိတ်ဖြစ်တယ်။ဒါကြောင့်ဘုန်းကြီးတို့များစွာဘုရားကဒီပဋ္ဌာန်းပါဠိတော်မှာဗာပြောထားတယ်အာရမဏပစ္စယေနပစ္စယောဗာတယ်လေ။ဘုရားကပဋ္ဌာန်းယွတ်နေတာအာရမဏပစ္စယေနပစ္စယောယွတ်တာယွတ်တယ်နားလည်လားအခုနားလည်လားနားမလည်ဘူးလားကိုင်းတမင်းသွားကြဥဒ္ဓပိယသရရှင်းကိုဥပမာလေးနဲ့ပေါ့ဟောဟေတုပစ္စယောမှာဥပမာပေးထားခဲ့ပြီဟေတုပစ္စယောရဲ့ဥပမာကသစ်ပင်ရဲ့ရေသောက်မြင့်တဲ့ဟေတုပစ္စယောကဘာလဲလဲဟောဒီမှာဘုန်းကြီးတို့အာရမဏကိုလည်းဥပမာပေးထားတယ်အာရမဏကိုလည်းဘာပေးထားလဲအဲ့ဒါအာရမဏကိုဘယ်လိုဥပမာပေးတော့ဆိုရင်အာရမဏတောင်ဝေးကျွရန်သူမစွမ်းကိုတောင်ဝေးကျွရန်သူမစွမ်းကိုမပန်းရလေထိုင်ထားစေသို့စိတ်စီလေးဒါနမခံကိုဖြစ်ဟန်တူစွာရှစ်တပါးတွင်ဆွဲငင်ထောက်ရာအာယုံအဖြစ်တည်ဟူသောအာရမဏတတ္တိသူဖြင့်ကျေစုပြုခြင်းလက္ခဏာရှိသောအာယုံ6ပါးပစ္စည်းတရား၎င်းအာရမဏပစ္စည်းနာပစ္စယောအာရမဏပစ္စည်းကိုဘာနဲ့ဥပမာပေးတာတော့ဆိုရင်ပေးတိုင်းတောင်မွေးနဲ့တူတယ်ကျိုးတန်းနဲ့တူတယ်တရားနာတော့မှတောင်မွေးကျိုးတန်းနဲ့ဘာလဲလဲမတန်မစွမ်းနဲ့တူတယ်ဟာအုံမင်းမစွမ်းဖြစ်နေတဲ့ပုဂ္ဂိုလ်သို့သောအုံမင်းမစွမ်းတော့မဖြစ်ဘူးခြေမကောင်းဘူးလက်မကောင်းဘူးခြေလေးလေဖြတ်သွားတယ်လက်လေဖြတ်သွားတယ်သို့မဟုတ်ခြေတော့နာနေတယ်အဲ့ဒီမတန်မစွမ်းဖြစ်နေသောသူတို့သည်ထားခြင်းရင်ထိုင်ခြင်းရင်တောင်မွေးလေးထောက်ပြီးကျိုးတန်းလေးဆွဲပြီးတော့ထားရလားမထားရဘူးလားဒါနဲ့တောင်မွေးကျိုးတန်းဆိုတာဘယ်တိုင်အဲ့ဒီမတန်စွမ်းသူရဲ့အကူရပဲဟုတ်တယ်ဟုတ်လားတောင်မွေးကျိုးတန်းမရှိရင်မတန်စွမ်းတဲ့လူကထားနိုင်သလားမထားနိုင်ဘူးတဲ့အဲ့တော့ဒီနေရာမှာဘုန်းကြီးတို့ဘယ်တိုင်တောင်မွေးနဲ့ကျိုးတန်းလေးကိုကြည့်ကြအောင်လို့တောင်မွေးဆိုတာကတစ်ခုတည်း
ဒုက္ခကိုလုံရင်လုံမယ်၊ဝါကိုလုံရင်လုံမယ်၊တသားကိုလုံရင်လုံမယ်၊တောင်မွေးဆိုတာတစ်ခုတည်းတသားဝါဒုက္ခတစ်ခုခုပေါ့ကျိုးကြတော့တစ်ခုတည်းမဟုတ်ပေါင်းလာတာကျိုးကြတော့ဘာလဲသုံးလုံးတင်မတောင်တောင်မီမဟောကြဘူးသားပဲကျိုးဆိုတာအဝိစာတွေပိစာတွေဂုံျောတွေအုံးစံတွေကိုပေါင်းပြီးတော့ပြစ်ထားတာမဟုတ်လားကျိုးနဲ့တောင်မွေးတူသလားသို့တော်ပေတဲ့မတန်ဆွမ်းသူများအဖို့ကျိုးတန်းလေးရှိရင်လည်းပဲဆွဲပြီးတော့ထားလို့ရတယ်ရလားမရဘူးလားတောင်မွေးလေးရှိရင်ဘောဘသူ့အတွက်၆ခုပြုသလားမပြုဘူးလား gain အဲ့တော့ဘုန်းကြီးတို့ပြစ်တာပေါင်းတော်ကောင်းတို့အရှင်းရူပါယုံတစ်ခုကိုပြန်ပြောတော့မယ်ဥပမာလေးကိုပြန်ပြောတော့မယ်အရှင်းတစ်ခုကိုမြင်ရရင်မြင်သိသိဖြစ်တယ်အရှင်းတစ်ခုကိုမြင်ရရင်ဘာလဲအတန်တစ်ခုကိုကြားရရင်ကြားသိသိဖြစ်သလားမဖြစ်ဘူးလားအဲ့တော့မြင်သိသိကြားသိသိနံသိသိကြည့်တွေ့သိဆိုတဲ့အဲ့ဒီစိတ်အားလုံးတွေဟာသူကြီးဖြစ်လို့မရဘူးတဲ့သူကြီးဖြစ်လို့ရအဲ့ဒါကြောင့်သူကမတန်ဆွမ်းတဲ့လူနဲ့တူတယ်တဲ့။ဘာနဲ့တူတယ်တဲ့လဲ။အဲ့ဒီမတန်ဆွမ်းတဲ့တူတဲ့လူတွေထဖို့လို့ထိုင်ဖို့လို့ပြေးတိုက်ဘာရှိရမလဲ။ကျိုးရှိရမယ်။တောင်းမွေးရှိရမယ်။ဘာရှိရမလဲ။မြင်သိစိတ်၊ကြားသိစိတ်၊နံသိစိတ်၊ကြည့်တွေ့စိတ်ဆိုတဲ့ဒီစိတ်တွေဖြစ်ဖို့ကသူကြီးဖြစ်လို့မရဘူးတဲ့။အဲ့တော့ဘာရှိရမလဲ။ရူပါယုံရှိရမယ်။ဘာရှိရမလဲ။မြင်စိတ်ဖြစ်ဖို့လို့ဗာစီလူပါယုံရှိရမယ်ဗာရှိရမလဲကြားတာစိတ်ဖြစ်ဖို့လို့ဗာရှိရမယ်တတ္တာယုံရှိရမယ်ဗာရှိရမလဲမရေးတယ်ဒါမင်းရှင်းရှင်းလေးမရေးတယ်ဗာရှင်းသွားတော့ဆိုတဲ့အခါကျတော့လူပါယုံတတ္တာယုံခန္ဓာယုံရတ္တယုံပုထ္ထဘောင်ဓမ္မယုံလို့ခေါ်ရဲအာယုံ6ပါးဒီကြိုးထမ်းနေသူတဲ့တောင်းမွေးနေသူတဲ့ရူပံတတံကန္နံရတံဖောဒဘံဓမ္မယုံလို့ခေါ်တယ်အယုံ6ပါးဒီဘာနဲ့တူလဲမြင်စိတ်ကြားစိတ်နံစိတ်ကြည့်တွေ့စိတ်တိမတန်ဆွမ်းတဲ့လူလည်းတူတယ်လေဘာနဲ့တူတယ်လဲမြင်တဲ့စိတ်ဟာသူ့အတူဖြစ်လို့ရတာဘာကိုမြင်ရမှာလဲရူပယုံကိုမြင်ရမှာဘာကိုမြင်ရမှာလဲရူပါယုံကိုမြင်ရမှာဗာသိဖြစ်တယ်မြင်သိဖြစ်တယ်ဗာသိဖြစ်တယ်တတ္တာယုံကိုကြားရမှာဗာသိဖြစ်တယ်ကြားစိတ်ကသူကြီးဖြစ်လို့ရလားဒါမြင်သူကြီးဖြစ်လို့မရတဲ့အတွက်ကြောင့်မတန်ဆွမ်းတဲ့သူကသူကြီးထလို့ရလားတောင်းမွေးလို့ကြိုးတန်းလို့လိုလားမလိုဘူးလားအဲ့ဒါပဲအာရမဏပစ္စည်းနာပစ္စည်းဟောအဲ့ဒါပြောတာပဲမရသေးဘူးသူကြီးဘယ်တော့မှဖြစ်လို့မရဘူးလေမြင်သိကြားသိနာနေသူဘယ်တော့မှတော့ဖြစ်လို့မရဘူးလေမတန်ဆွမ်းတဲ့လူသီးသူဘာသူထားလို့မရတော့တောင်းဝေးကြိုးတန်းကြိုင်ပြီးထားတော့ဒီစိတ်တရားလည်းသူကြီးဖြစ်လို့မရဘူးတဲ့ရှေ့မှာပါရှိရမယ်ရူပါယုံရှိရမယ်တတ္တံရှိရမယ်ခန္ဓာံရှိရမယ်ရာဘံရှိရမယ်ဖုရဘံရှိရမယ်ဓမ္မယုံရှိရမယ်အာယုံဘယ်နှပါအာယုံ6ပါးကိုအာရမဏလို့မခေါ်ဘူးလားသူတို့ကျေးဇူးကြောင့်မြင်စိတ်နံစိတ်ကြားစိတ်တွေမဖြစ်ဘူးလားအဲ့ဒါကိုပစ္စယေနပစ္စယောတဲ့အဲ့ဒါကိုဗါရဲလေဒါနဲ့အာရမဏနဲ့ပစ္စယေနပစ္စယောနဲ့ပေါင်းရင်ဘယ်လိုဆိုမလဲနားလည်ပြီလားနားလည်ရင်တရားသိလို့ရပြီဒါပဲရှိတယ်အဲတော့ရူပသတ္တခန္ဓာရတ္တဖုတ္တမဓမ္မလို့ခေါ်တဲ့ပရိသတ်ကြီးအဲ့ဒီစိတ်တွေကသူရင်းဖြစ်တာမဟုတ်ဘူးတဲ့အာယုံကြောင့်ဘာကြောင့်လဲအဲ့ဒါလေးလိုက်ဆိုပါရူပတတ္တကန္တရတာဘုဒ္ဓဘာဓမ္မမှတ်ကြ6ဖြာဘုဒ္ဓဘာဓမ္မမှတ်ကြ6ဖြာအာယုံ6ပါးစိတ်ကဖြစ်လာအာယုံ6ပါးစိတ်ကဖြစ်လာအာရမဏပြုကြကျေးဇူးပါရူပတတ္တခန္ဓာရာသဘုဒ္ဓဘာဓမ္မမှတ်ကြ6ဖြာဘုဒ္ဓဘာဓမ္မအာယုံ6ပါးစိတ်ကားဖြစ်လာအာယုံ6ပါးစိတ်ကားဖြစ်လာ
Aramana Piyuja Jeduva. Jedaya Bhoja Vatenga Miyaji Goromyaka Vedati Dutiya Hodwara Aramana Pisayena Pisayo. Padam Pali Roma Hodala Mahogula. Kami Vedaya Malay Baro Erare Alokana Milaito Ayonga Namyove Shire. Ayonga Varane. Kaune ayone ma kaune ayon barele kawa loka ji de ma shi ni de tatawa de ya ma kaune ayon ni ko lai mi yin ma kaune abe dukkhadi ko twa me ma kaune ayon naw ko lai mi yin ma kaune abe dukkhadi ko barele kaune ayon ni naw ko lai mi lo shin lu na nibban kho de Chana tu kari ho khandaya me de eda bouda ye abhidama zavodaya paru zavodaya na yuva tu kati yao ao thaya na dhaja bhyama paduma lobe ramohu paduma phanemi ramohu hoda wala chaya vohira bouda wadaga madele phanem shimu lama khamu bouda wadaga phanem yeko lakhala Krishyano, Islando, Phyatakinga, Phanzebe laida, Phyatakinga, Aluroja, Dhanthuru Vadaguru, Yuvara. Pahita Buddha wala gara, Eri Phanzebe ko lama kao. Kaune ayunau ko laye, kaune chana dukha khandaya me, ma kaune ayunau ko laye, ma kaune dukha, tui malam de ula. Ela dunya lo pira mo, kuwa ko lo yuli ra mo ula. Kaune ayo, magaune o khandara suda, tumya khandara la, ko khandara la. Tumya yone khandara la, ko yone ko khandara la. Ero khandriya shiyele ko khambo. Sandriya shiyele, thayane khandala. Phanese lupilu yadala. Ero buddha wada la, ero vipyete, buddha wada anitara la, ero vipyete. Abe yao le ve bhiya ka jisha bilayda ma ho bahu, ho da la. Nabi yao le bhiya ka hai thoti bilayda, ho da la. Mimi ya kaune ayo naku layin, kauna khanayin, kaune dhukri bo yao. Ma kaune aone naku layin, ma kauna de shaulo yin lewe, ma kaune dhukri bo mo dhamala ma dhua ula. Ere dini kiko bhiya da yipa bhiya la, ayinkyu lo bhiya lo bhiya, shamu lo bhiya lo bhiya, nipinya lo bhiya lo bhiya. Kabaji yuvapya dhuvapya bhyo, bhyo jenari bhyo bhyo. Tuttate alo suvido chola yitanekhe ka tuttan nirekhe. Makhele. Tuttata kauna. Kauna suda lute basa kaapwa tutte khayo maa vese. Lainga boro, basa kaapwaro, tuttuk boro, yatha boro, tutte yara kauna lama kaamu la. Dineke to dineke ko makhele kore. Tutte-de-de, bada-le-bhi-yitayin. Horonga-mya, horonga-mya, lunga-re-ne, tutte-lita-lau-ka, yuari-ma, liri-yutalo, ay-ma, yuari-yuari-ma, liri-yutalo, shi-bolo-mura-yuh, lue-gala. Aku, radio-tong-ni-la. Ay-na-y-ma, takare-apose, ausane-salau-ne, kai, era-bhabhi-la-ra-le. Tutte-la, bhabhi-la-ra-le. Tutte-la-ra, ay-do-bhi-yitayin, mamim-bu-ra-re, mye-ya-re, masam-bu-ra-re-le. Majabu dari le, masabu dari le, sahre. Baru mami sih sah tau dekade sol, ready made dekade. Babu di mami dekade kasudah dan faji de. Falo le mendaun babu mana masih. Fabi naji le, na bana mana masih. Dekade kah masaya u, tuah sabi abu mana masih. Ode, telur ada kah kau lo, kau ini punya lo kau ini kajar. Kau ini, lo pilu je, kau ini time, tuah kau ini buri kaji sih de, tuah you. Makoi buli tina le, punya lalalu ini bisi dia tina lah ni ada, kau mazah udah tu hidup ini ya. Eh, makoi buli tina le, tuan itu sebiji orang. Yusha lah ramai yang tanya, bermain le, makoi buli dia mah yo bido, sabi aku bala lah. Nama lalu mana dekade, pakai bayi mana dekade, cakap. Eh, makoi buli awak ibu ni yang tina lah, dan yang ni lah makoi buli yang eh, wah. Nalau kau ini nak faham itu, kau ini naik ya, sabda naik nama. Biar sabda nama baru kalau mana doa ni, bapa mesti benar tu. Kuat tu doa kalau ni, biar mana mama kuat doa apa ni. Kau ini nak tahu ye, sabda, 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 sabda,
အဲ့တော့ဘာတွေမှမသိဘူးတခါတခါကြလို့ရလို့ရှိရင်လှုပ်ထားတာကဆန်းဆန်းကြဲကြဲတွေမမြင်ဘူးတာတွေလည်းမြင်ရတယ်မစားဘူးတာတွေလည်းစားရတယ်မကြားဘူးတာတွေတော့မကြားရဘူးလားဘုရားသခင်အဲ့ဒါတွေကအလုံးပေါင်းရဲ့အဲ့ဒါတွေကအာယုန်တွေပါပဲအဲ့ဒါတွေကဘာတွေလဲအဲ့ဒီတော့ဒီမမြင်ဘူးမစားဘူးမသိဘူးတဲ့ဒီအာယုန်တွေဒီပစ္စည်းတွေနောက်ကိုလိုက်နေစဉ်နဲ့အမြလူတွေကဘာပြောလဲခက်နဲ့အကြီးရင်မောင်တန်းနေအောင်ဟဲ့သူများရင်မှာ TV ရှိငါရင် TV ရှိအောင်သူများရင်အောက်ဆက်ရှိငါရင်အောက်ဆက်ရှိအောင်သူများရင်ဇလောင်းတက်ရင်ငါရင်ဇလောင်းတက်နေအောင်သူများရင်ရေခဲတက်တာရှိငါရင်ရေခဲတက်တာရှိနေအောင်ဟာသူများပါချေတို့ကရှိနေငါပါချေတို့ကရှိနေအောင်ဆိုတဲ့ဒီအာယုန်နေနောက်ကိုလူတွေကဘာဖြစ်လဲပုထုရှင်တဘဝပုထုရှင်တို့ရဲ့တဘဝအလျောက်လိုက်နေကြလားမလိုက်နေကြဘူးလားအဲ့တော့ဒီအာယုန်နေကိုခံစားခြင်းနဲ့ဒီအာယုန်နေကိုလိုခြင်းနဲ့ဒါပုထုရှင်တဘဝဘုရုတဘဝလားအဲ့ဒီအာယုန်နေရအလကားမရဘူးဘုရားတိုက်ငွေနဲ့ဝယ်ရတာဘာနဲ့ဝယ်ရတာလဲအဲ့ဒီအာယုန်နေကိုငွေနဲ့လိုချင်တဲ့ငွေနဲ့ဝယ်ရတဲ့အတွက်ကြောင့်ငွေမရှာရဘူးလားအဲ့တော့ငွေကိုတချို့သီးတမာအာဇီဝတရားနဲ့ရှာတာလည်းရှိတယ်လို့မတရားတော့နိလနဲ့ရှာတဲ့ပုဂ္ဂိုလ်တွေကမရှိဘူးလားအဲ့တော့တရားတွေဖြစ်စေမတရားတွေဖြစ်စေဝိသုအာယုကာမဂုဏ်တွေကိုခံစားဖို့ရှာနေကြတာတချို့လည်းပဲအဲ့ဒီအာယုန်တွေနောက်ကိုလိုက်ရင်းလိုက်ရင်းနဲ့တချို့အတက်ပါပြေးလိုက်ရတဲ့ပုံစံတွေကမရှိဘူးလားတချို့အာယုန်တွေနောက်ကိုလိုက်ရင်းလိုက်ရင်းနဲ့စီးပွားတွေပြုတ်ပြုတ်ပြုံးသွားတာကမရှိဘူးလားနှလုံးသုံးလုံးဆိုတာလည်းပဲအာယုန်ပဲနှလုံးသုံးလုံးဆိုတာလည်းပါလားသူ့အာယုန်နဲ့သူရှိသလားမရှိဘူးလားနေ့လယ်7နာရီဆိုရင်အာယုံပြီဘူး။နေ့လယ်7နာရီဆိုရင်ဘာဖြစ်လဲ။ညနေ8နာရီလေ။ဒါကြတော့တန်းဖြေတယ်ကြာ4နာရီခွဲတယ်။စီစံ။ညနေ4နာရီခွဲရင်နားထောင်နေဥပုသ္စောက်ပြန်တယ်လမ်းနဲ့တွေ့တယ်ဒီကနေ့တော့အာရမဏပြည့်စင်နာပြည့်စိုးတော့နာဝတာပဲတရားတော့ဟိုလမ်းနဲ့အတုတ်တုတ်ကနေဆိုင်ကသမားတွေဟဲကောင်းလေးကလေးကလေးဘာတော့အဖွားသူ့ကြည့်တော့ယောဂီတပည့်ကြီးနဲ့ဗတိစေကြီးနဲ့ဟဲ့ဘာဖြစ်နေတယ်တော့ဘာကြတော့ဟဲ့အဘွားသုံးခွန်နဲ့ဟွန်းသွားပါပြီဟဲ့ပြောတော့အာရမဏပြစ်စေရနာပြစ်စေရောတဲ့ဒါနဲ့မတင်နိုင်ဘူးငါနားကြောက်တော့ဖြစ်ပါလိမ့်မယ်လေအိမ်လဲရောက်လဲရောက်ဟဲ့ဟဲ့ဘာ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 ထုတ်သွားတော့လေးလိုက်ဘာထုတ်သွားတော့အမေသုံးခွန်နဲ့အိမ်ဟုတ်တယ်လမ်းထဲမှာတော့တူဥပုသ်ဆောင်ကြတော့ငါပြောတာငါမထိုးမိလိုက်တာပြောတာတော့အဲ့ဒါအာယုံနောက်လိုက်တာဘာနောက်လိုက်တာလဲမေးစမ်းအဲ့ဒါအာယုံနောက်လိုက်ရင်လိုက်နေတချို့များအသက်သေးတဲ့ကြီးအသက်ပါပေးလိုက်ရတယ်တချို့လည်းပဲရှိတဲ့ပြည့်စည်တယ်ပြုတ်ပြုတ်ပြုတ်အကုန်လုံးအိမ်မှာတခါလဲအိမ်ဘဝဆင်းသွားတယ်ဘဝရောက်သွားတယ်မရှိဘူးလားအဲ့ဒါဘယ်နောက်ကိုလိုက်တာလဲအဲ့ဒါကြောင့်အာရမဏပြည့်စင်နာပြည့်စရောဆိုတာဒါပြောတာပဲမေးစမ်းရဲ့နော်ဒီအကောင်းတဲ့အာယုံနောက်ကိုလိုက်ရင်ကောင်းတဲ့ခန္ဓာမှာမကောင်းတဲ့အာယုံနောက်ကိုလိုက်ရင်မကောင်းတဲ့ခန္ဓာမှာတော့ရှိသလားမရှိဘူးလားဘုရားသခင်အေးဒါကြောင့်မို့လို့ဘုန်းကြီးတို့မြေတပေါင်းတို့တော်ကောင်းတို့အဲ့ဒါကတော့အမှန်တည်းပြောရင်ဒီအာရမဏအာယုံချင်းလဲလိုက်တာပဲတဲ့ဘာလို့တာလဲလဲအာယုံချင်းလဲယူလိုက်ရတာပဲတဲ့ဒီအာယုံတွေကိုလိုချင်တမ်းမဲ့တဲ့လောဘအာယုံတွေကိုလိုချင်တမ်းမဲ့တာပါတဲ့လေအဲ့ဒီလောဘဘာကြောင့်ဖြစ်တာတို့ဆိုရင်အာယုံကြောင့်ဖြစ်တာဘာကြောင့်ဖြစ်တာအဲ့တော့လောဘတင်လာဆိုတော့မပါဘူးတဲ့အဲ့ဒီလောဘကိုကြောင်းပြီးပြီးတော့ဒီအာယုံတွေနောက်ကိုလိုက်ရင်လိုက်ရင်ကနေပြီးတော့တရားသောနိလနဲ့မရတော့ဘူးဆိုဟဲ့မတရားသောနိလနဲ့လူသတ်ခြင်းလဲသတ်မကွာခိုးခြင်းလဲခိုးမကွာဟောဒေါသဘာတွေပါလာလဲမေးတာအေးအာယုံနောက်ကိုဒေါသကလိုက်သွားပြန်ရောအဲ့ဒီလိုလောဘတွေဒေါသတွေလောဘဖြစ်လို့ရှိရင်ဘယ်လိုချိုးပေးမလဲဒေါသဖြစ်ရင်ဘယ်လိုချိုးပေးမလဲလောဘရဲ့အပြစ်ကဘယ်လိုရှိတယ်ဒေါသရဲ့အပြစ်ကဘယ်လိုရှိတယ်ဆိုတာတွေမသိရအောင်မမြင်အောင်မရေးတဲ့ဘသူကဘုန်းကြီးတို့ကိုအမောင်ချထားတော့ဆိုရင်မောဟတဲ့ဘသူကအမောင်ချထားတယ်မောဟဆိုတာမသိတာမဟုတ်လားမသိတာအဝိဇ္ဇာတွေးဝေတာငေးမောတာဒါအဝိဇ္ဇာမောဟအေးရောဒီလောဘဒေါသမောဟလို့ဆိုတဲ့ဟိတ်အကုသိုလ်ဟိတ်သုံးပါအကုသိုလ်ဟိတ်ဘယ်နှပါလဲဟိတုပစ္စယောမှာပြောကြလားမပြောကြဘူးလား
အဲအဲ့ဒါကြောင့်မလို့ဘေးတိုင်အဲ့ဒီလောဘတွေဒေါသတွေဒီတရားတွေအကုသိုလ်ဟိတ်၃ပါးကအပယ်၄ပါးကိုပို့မယ်ဘယ်ကိုပို့မလဲဒါမင်းအပယ်မကြရအောင်ဘာကိုထိရမလို့ဆိုအာယုံကိုထိဘာကိုထိရမလဲအာယုံကိုဘာနဲ့ထိမလို့ဆိုတရားနဲ့ထိဘာနဲ့ထိမလဲဘေးတိုင်အေအာယုံတရားနဲ့မထိန်ဘူးဆိုရင်ဘေးတိုင်အာယုံနောက်ကိုလိုက်သွားမယ်။အဲ့ဒီအာယုံနောက်ကိုလိုက်သွားရင်မကောင်းတဲ့အာယုံနောက်ကိုလိုက်မိပြီဆိုရင်မကောင်းတဲ့ဘုံကိုသွားမယ်တဲ့။အာယုံနောက်ကိုမလိုက်မီအောင်မထိန်သိမ်းနိုင်ဘူး။တရားမရှိဘူးဆိုရင်ဘေးတိုင်အဲ့ဒီလူကြီးကိုလောဘကောင်းကြီးလို့ခေါ်လိုက်ပါ။ဒေါသကောင်းကြီးလို့ခေါ်လိုက်ပါ။မောဟကောင်းကြီးလို့ခေါ်လိုက်ပါ။အာယုံနောက်ကိုလိုက်နေတဲ့ပုဂ္ဂိုလ်ကိုခေါ်လို့ရတယ်နစ်နစ်နာနာလေးကိုခေါ်ထားတယ်ဆေခရာဆရာများကလောဘကောင်းကြီးတယ်ဘာကောင်းကြီးတယ်လဲဒေါသကောင်းကြီးတယ်မောဟကောင်းကြီးတယ်အိုးဝိဝေသာမကြီးနဲ့မရင်တိုင်ဒုတိယကဘာစစ်ပထမကဘာစစ်ဒုတိယကဘာစစ်ဒုတိယကဘာစစ်ဟာဘသူကြောင့်စဖြစ်တာတော့ဆိုရင်ဟစ်တလာကြောင့်ဖြစ်တာလေဘသူကြောင့်ဖြစ်တာနာဇီအာနာရှင်ဟစ်တလာကြောင့်ဒုတိယကမ္ဘာစစ်ကြီးစပြေရတာအဲ့တော့ဒီနာဇီအာနာရှင်ကြီးဟစ်တလာဟာဝိရောမေးတဲ့သူများနိုင်ငံကိုတိတ်သဘောကျတိတ်လို့ချင်တာဘာဖြစ်လို့လဲသူနိုင်ငံကရွှေမထွက်ဘူးကျွန်းတဲ့မထွက်ဘူးကြောက်တာမထွက်ဘူးယတနာမထွက်ဘူးတယံဇာတမထွက်ဘူးအဲ့တော့တယံဇာတထွက်တဲ့ရွှေထွက်တဲ့နိုင်ငံတွေသူကြည့်ရသဘောကျလဲရှင်န်ထွက်တဲ့နိုင်ငံတွေသူကြည့်တဲ့သဘောကျတယ်ကျွန်းတဲ့ထွက်တဲ့နိုင်ငံတွေကြည့်ပြီးတော့သူသဘောကျတယ်အဲ့ဒါတွေကြည့်ပြီးတော့အဲ့ဒီအာယုံတွေကဘေးတိုက်ဘုသူကိုလွှမ်းမိုးသွားတော့ဆိုတော့ဟစ်တလာကိုလွှမ်းမိုးသွားတာဟစ်တလာကိုလွှမ်းမိုးသွားတော့အဲ့ဒါကိုလောဘအာယုံနဲ့ဘာအာယုံနဲ့လဲအာဟိုနိုင်ငံရှင်န်ထွက်တယ်အဲ့ဒီနိုင်ငံသွားတိုက်ရင်အဲ့ဒီနိုင်ငံကိုသွားသိမ်းရင်အဲ့ဒီနိုင်ငံရှင်န်မျိုးတွေငါပိုက်မယ်ရှင်န်မျိုးတွေငါပိုက်ရင်ငါရှင်န်တစ်ထည်ကြီးပဲဒီလိုကိုဟစ်တလာကအဲ့ဒါနဲ့ဘုန်းကြီးတို့မင်းသားရေတူတူလေးတူတူလေးကြွလိုက်တာအာနာရှင်ခေတ္တလာပေါ်မှာဘာလွှမ်းမိုးနေတာတုံးဆိုလို့ရှိရင်လောဘအာယုံဘာအာယုံလဲလောဘအာယုံဆိုတာအကုသို့ခိတ်လားကုသို့ဟိတ်လားလောဘဆိုတာဘယ်ရင်ဆိုင်ကုသို့လားအကုသို့လားဒါဖြင့်အာနာရှင်ခေတ္တလာဟာကုသို့ကောင်းလားအကုသို့ကောင်းလားအေးအဲ့ဒါပဲဘယ်ရင်သားအဲ့ဒီအာနာရှင်ကြီးစစ်တလားနောက်တစ်ခုရှိသေးတယ်သူအလွန်မုန်းတဲ့လူမျိုးတစ်မျိုးရှိတယ်ဂျူးလူမျိုးတဲ့ဘာလူမျိုးလဲဒီကောင်းလေးကောင်းကတတ်ပြစ်မှာဒီကောင်းလေးကောင်းကတတ်ပြစ်မှာနောက်ဆုံးသူလဲအာနာလဲရလဲရတာကောဂျူးလူမျိုးတန်ပေါင်းများစွာကိုဘယင်းတိုင်အာနာရှင်ဟစ်တလားကတတ်ပြစ်တာလူမျိုးကြီးဝါဒပေါ့အဲ့ဒါမုန်းလို့တတ်ပြစ်တာဒေါသဒါလည်းဘယင်းသားဒါဖြင့်အာနာရှင်ဟစ်တလားကြီးရဲ့ခန္ဓာကိုယ်မှာဒေါသတရားပေါ်မလွှမ်းမိုးဘူးလားဒေါသကောင်းကြီးလို့ခေါ်လို့ရလားမရဘူးလားအဲအဲ့ဒီလောဘဒေါသတွေအပြစ်တွေကိုမသိအောင်မောဟကလည်းဖုံးနှားပြီးတယ်ဘယ်သူကလည်းဖုံးနှားပြီးလဲဒါဖြင့်အာနာရှင်ခေတ္တလာကြီးဒေါသကောင်းကြီးလောဘကောင်းကြီးမောဟကောင်းကြီးလို့ခေါ်လို့ရလားမရဘူးလားအဲအဲ့ဒါသူမွေးခဲ့တဲ့မိဟာဘယင်းသားရဲ့ဒုတိယကမ္ဘာစစ်ကြီးကိုဖြစ်သွားပါတယ်အာနာရှင်ဟေတလာရဲ့ခန္ဓာကိုယ်မှာလည်းပဲလောဘဒေါသမောဟတွေရှိလားမရှိဘူးလားအဲသူထိမ့်နိုင်သလားအေးထိမ့်တယ်ရသူတို့ရှိမှဓမ္မတရားလည်းမရှိဘူးဟုတ်တယ်မို့လားအာနာရှင်ဟေတလာဒီလည်းလူပဲဘုန်းကြီးတို့ဗုဒ္ဓဘာသာတွေလည်းလူပဲသို့တော့ဘုန်းကြီးတို့ဗုဒ္ဓဘာသာတွေကဗုဒ္ဓရဲ့အဆုံးမအောက်မှရောက်နေတော့တောင်းတောင်းလောဘဖြစ်မှာကိုမဖြစ်အောင်ပါလေတရားနဲ့ထိမ့်တယ်နောက်တစ်ခုအလောဘဒါနကောင်းမှုနဲ့ထိမ့်ပြစ်တယ်ဟုတ်တယ်မို့လားအဲဒေါသဖြစ်မဲ့ဆိုမဖြစ်အောင်ဘာလုပ်လဲခန္ဒီဤယံဒေါသမှဆိုတဲ့တိုင်းသိခဉ္ဇင်တရားနဲ့မထိမ့်ဘူးလားဘယေသားရဲ့အဲဒါကြောင့်ကံကောင်းလေစွာဗုဒ္ဓဘာသာတဲ့ဘာလဲလဲဗုဒ္ဓဘာသာသိရတာကံကောင်းလားမကောင်းဘူးလားမတူတဲ့ရင်နေခက်မမင်းရင်နေဘယေသားရဲ့နော်မတူတဲ့နိုင်ငံမှာလူဖြစ်ဖြစ်မဖြစ်ဖြစ်ခက်မမင်းဘူးပြောဘာပြောပြောပြောနေတာပြောဒါပေမဲ့လို့ဗုဒ္ဓဘာသာသိရတာတော့မဖြစ်လေတန်ကောင်းတယ်တန်ကောင်းလားမကောင်းဘူးလားဘုရားသခင်အေးဒါကြောင့်ဘုရားတို့ဘုရားသခင်တို့ကောင်းတော့နောက်ပြဆိုအာနာရှင်ဟိတလာရဲ့ဘဝကလည်းဇတိမလှပါဘူးလှသလားဘုရားသခင်အေးဒါကြောင့်ဘုရားတို့တရားရှိတဲ့စိတ်ကောင်းဝင်တဲ့သတော်ရှင်တို့ကို
ဒါပြောခြင်းနေတဲ့အာယုံနောက်ကိုမလိုက်မိပါစေနဲ့လို့ဗါတယ်လေအေးအာယုံနောက်ကိုလိုက်မိလို့ရှေ့ရဘေးသတ္တေဘာဖြစ်မလဲသိရင်အဘယ်ကိုသွားမလဲဘယ်ကိုသွားမလဲဒါကြောင့်ရွှေငွေစိန်ကြောင့်ထိတ်တောင်လျာဝေးရင်နံသစ္စာများပြားဆုံးပြီလောဘဒေါသမောဟဖြစ်လေသေလုံးကပါပဘုံတို့နေတဲ့ရွှေရင်ငွေတွေစိန်တွေကြောက်တဲ့ရင်နံကျွန်းတဲ့ဗရမယသယံစားတဲ့တွတ်တဲ့ပြည့်စည်တရားနိုင်ငံတွေတွတ်တဲ့နေရာတွေကြီးပွားနေရာတွေကိုပရိသတ်ရေမုဒိတာတရားထားပြီးတော့ဝမ်းမမြောက်နိုင်ပဲနဲ့အဲ့ဒါတွေကိုလူချင်းမျက်စီရှိတော့လောဘဖြစ်တယ်အဲ့ဒီလောဘစိတ်ဒေါသစိတ်မောဟစိတ်ကဘယ်သက်တည်းအပေကိုပို့မယ်ဘယ်ကိုပို့မယ်မကောင်းတဲ့အာယုံနောက်ကိုလိုက်မိရင်အပေကိုသွားမယ်မကောင်းတဲ့အာယုံနောက်မျိုးကိုနောက်ကိုလိုက်မိရင်ဘယ်သွားမလဲအေးအဲ့ဒီအာယုံတွေနောက်ကိုမလိုက်မိအောင်ဘာနဲ့ထိမလဲတတိပညာတရားနှစ်ပါးနဲ့ထိနဲ့မထိနိုင်ဘူးဆိုရင်ဘယ်သက်တည်းဒုက္ခတိဘုံကိုသွားမယ်ဘယ်ဘုံကိုသွားမယ်ဒါကအာဟုသူအာယုံကိုပြောတာဗာအာယုံကိုပြောတာအာယုံနှစ်မျိုးလို့ဘုရားမပြောခဲ့ဘူးလားကောင်းတဲ့အာယုံနဲ့ကောင်းတဲ့အာယုံနောက်ကိုလိုက်ရင်ကောင်းတဲ့ဘဝကိုသွားမလားမသွားဘူးလားမကောင်းတဲ့အာယုံနောက်ကိုလိုက်ရင်မကောင်းတဲ့ဒုက္ခိဘုံကိုသွားမလားမသွားဘူးလားအဲ့ဒါကိုအာရမဏပစ္စေနပစ္စယောဒါပြောတာပါဟောလားဘေးသားရဲ့အဲ့တော့ဘုရားလက်ထက်ကပြောမယ်ဆိုလဲအများကြီးပေါ့ဗျာဒေဝတ္တတို့အသာတ္တတို့ဇိသမာနတို့သုံးတိပရဗိုက်တို့ပြောမယ်ဆိုရင်အများကြီးပေါ့မကောင်းတဲ့အာယုန်တွေနောက်ကိုလိုက်ပြီးတော့မကောင်းတဲ့ဘုံတွေသွားတာဒေဝတ္တကလည်းဘာယူယူတာလဲအာနာယူယူတာပဲဒေဝတ္တကလည်းဘာယူယူတာလဲသူဘုရားဖြစ်ရှင်တာကိုဘာဖြစ်ရှင်တာလဲဘုရားဖြစ်နေတိုင်းဖြစ်လို့ရတာလားပါရမီဖြစ်ရတာကိုသူမဖြစ်ဘဲနဲ့ဘုရားဖြစ်ရှင်လို့မရဒါကသူဘုရားဖြစ်တဲ့အာနာယူလူတာနောက်ဆုံးမကောင်းတဲ့အာယုံနောက်ကိုလိုက်တော့ဒေဝဒတ်စီမကောင်းတဲ့ဘုံကိုသွားလာမသွားဘူးလားအတရွေ့တာဒေဝဒတ်ဟာတတိပညာတရားနှစ်ပါးရှိအဲ့ဒီအာယုံတွေကိုထိန်းနိုင်ရင်သူရဟန္တာဖြစ်လို့ရတယ်နော်အဇတသကလည်းသူနိတုသာပဲသူဒီသောတာပန်ဖြစ်လို့ရပါတယ်သောတာပန်အလောင်းနဲ့ဘာအလောင်းနဲ့လဲဒါပေမဲ့ဈာန်ကိုလိုရင်းနဲ့ဆိုတဲ့လောဘအာယုံနောက်ကိုလိုက်မိတယ်လို့အဇဒသတိလည်းပဲဘေးသက်ရေခဏိလောဟပုံမိငရဲမှာငရဲခံနေရပါတယ်မကောင်းတဲ့အာယုံနောက်ကိုလိုက်ရင်ဘုသူ့မှာချမ်းသာမပေးဘူးပေးရတာဘေးသက်ဘယင်သားလည်းချမ်းသာပေးဘူးဖယားရောက်ပါလည်းချမ်းသာမပေးဘူးပေးပါသလားပေးပါဘူးဒါအကုသိုလ်နဲ့ပတ်သက်တာအဲ့ဒါပြောပြီးပြီဆိုရင်ကုသိုလ်ပြောကြအောင်ဆိုပေါ့ဘာပြောအောင်မလဲကုသိုလ်ပြောဆိုတော့ကုသလောဓမ္မောကုသလသာဓမ္မသာအာရမဏပစ္စယေနပစ္စယောဒါနံတတဝါသီလံသမာဓိဣတဝါဥပောဒရကာမံကတဝါတံပစ္စဝကတိပုဗ္ဗေသူစိဏာနိပစ္စဝကတိဘုန်းကြီးဒီပါဠိရွတ်တဲ့ခါဒီပါဠိလေးကိုခွင့်တို့ပြေသာပေါင်းတော်ကောင်းတို့ကြားဖို့လိုက်မယ်ကုသလောဓမ္မောကုသလသာဓမ္မသာအာရမဏပစ္စယေနပစ္စယောဒါနံတတဝသီလံသမာဓိဣတဝဥပောဒရကာမံကတဝတံပစ္စဝကတိပုဗ္ဗေသူစိဏာနိပစ္စဝကတိတဲ့မြမလိုရှင်းရှင်းလေးပြောရင်ဘေးသတ္တိကုသိုလ်အာယုန်နေကကုသိုလ်စိတ်ဖြစ်အောင်ကျေစုပြုတယ်တဲ့ဒကနာထောင်ကုသိုလ်အာယုန်နေကကုသိုလ်စိတ်ဖြစ်အောင်ကျေစုပြုတယ်ဘာအာယုန်နေကဘာစိတ်ဖြစ်အောင်ကိုယ်တို့အာယုန်နေကဗာစိတ်ဖြစ်အောင်ကိုယ်တို့စိတ်ဖြစ်အောင်ကျေစုပြုတယ်တဲ့။ကောင်းပြီဘေးသားရေကိုယ်တို့အာယုန်နေကဗာနေတော့ဆိုရင်ဒါနပြုတာလေဒါနံတတဝါသီလံသမာဓိယိတဝါဥပောဒတ္တကမ္မံတဲ့ဥပုသ်ဆောင်နေတယ်။ဘာလို့တဲတဲ့လဲ။ဒါနပြုတယ်သီလဆောက်နေတယ်ဥပုသ်ဆောင်နေတရားအထုတ်တာအဲ့ဓာတွေကဘေးသတ္တရဲ့ကျေစုပြုတယ်တဲ့ပုပ္ပေသူစိဏာနိပုပ္ပေသူစိဏာနိပစ္စဝကတိဒါနံတတဝသီလံသမာဓိဣတဝဥပောဒရကာမကတဝတံပစ္စဝကတိပုပ္ပေသူစိဏာနိဒီနေ့ဥပုံလေးကိုခဏထားလိုက်ပြီးခဲ့တဲ့ရှင်းရှင်းကပုပ္ပေသူစိဏာနိတဲ့ရှင်းတာလောက်ခဲ့ဘူးတဲ့ရှင်းရတဲ့ရှင်းနေတဲ့ရှင်းလာတွေကလောက်ခဲ့မှုတဲ့ဒါနံတတဝါဒါနံဆိုတာဒါနအလှူပေးတာ
သီလဆိုတာသီလဥပဒရကာမံဥပုသောက်တယ်၅ပါးသီလအိမ်မှာနေရိုးရိုးသီလဘုရားကြောင့်ကံသွားလို့၈ပါးသီလဥပုံနေသီလယူတယ်အဲ့ဒီလိုလုပ်ခဲ့တဲ့ဒါနတွေသီလတွေကိုပြည့်တတ်တယ်ဘာလို့ရမှာလဲပိစ္ဆဝတ္တတိတဲ့ပြန်ပြီးတော့အာယုံပြုရမယ်ဘာလို့ရမှာလဲပုဗ္ဗေသူစိဏာနိပိစ္ဆဝတ္တတိလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုအယောင်ရင်ပြန်ပြီးတော့အာယုံပြုပါရှင်ဉာဏ်မှာနှလုံးသွင်းပါပထမပါဠိတော်ကမှာနေတယ်ပြန်သွားတယ်အိမ်ရောက်သွားတယ်ဟိုးဒီနေ့တရားနာတယ်ထက်ဒီနေ့ဥပုသ်ဆောက်ရတယ်ဒီနေ့အလှလှခဲ့ရတယ်အိမ်ရောက်ရင်ပုပ္ပေသူစိဏာနေသစ္စဝက်ခတိ၈နာရီက၈မိနစ်က၈ရက်က၈လက၈နှစ်ကပုပ္ပေပုပ္ပဆိုတာ၈ပုပ္ပဆိုတာဘာလဲရှင်းနိုင်မိနစ်စက္ကမိုင်းကသို့မဟုတ်လပိုင်းကနှစ်ပိုင်းကလုတ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုလည်းပဲပြန်ပြန်ပြီးတော့သစ္စာဝက်ခတိအာယုံပြန်ပြုရတယ်တဲ့ဘာလို့ရတယ်လဲအဲ့ဓာရီအာယုံပြုပြီးတော့ရှင်းနေနေတာပတ်စံကုန်သလားမကုန်တဲ့အပြင်ကုသိုလ်တွေထပ်တိုးတယ်တဲ့ဘာတွေထပ်တိုးတယ်တဲ့လဲအဲ့ဒါကုသိုလ်အာယုံနောက်ကိုလိုက်တာဘယ်အာယုံနောက်ကိုလိုက်တာမင်းကြီးလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုအာယုံပြန်ပြုရင်ကုသိုလ်ပြန်ဖြစ်တယ်။ဘာဖြစ်တယ်လဲ။ပုပ္ပေသူစိဏာနိပစ္စဝကတိရှေးကလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုအာယုံပြန်ပြုရမယ်တဲ့။ဘာလို့ရမှာလဲလဲ။တမင်းပြန်သားလို့ရင်အိမ်ရောက်လို့ရှိရင်ကိုနာခဲ့တဲ့တရားလေးပြန်ပြီးတော့အာယုံပြန်ပြုမယ်။ကိုအားထုတ်ခဲ့တဲ့တရားအာယုံပြန်ပြုမယ်။ကိုဆောက်တည်ခဲ့တဲ့သီလကိုအာယုံပြန်ပြုမယ်ဆိုရင်အိမ်ရောက်သွားရင်တော့ကုသိုလ်ဖြစ်သလားမဖြစ်ဘူးလားအဲ့ဒါကုသိုလ်အာယုံခေါ်တယ်ဘာအာယုံခေါ်လဲကုသိုလ်အာယုံကကောင်းတဲ့အာယုံလားမကောင်းတဲ့အာယုံလားကောင်းတာတွေကိုအာယုံပြုရင်သိရင်ကောင်းတဲ့ဘုံကိုသွားမလားမသွားဘူးလားအာရမဏပစ္စယေနပစ္စယောအာရမဏပစ္စယေနပါတယ်လေအဲ့ဒါအာယုံက2မျိုးပဲရှိတယ်လို့မပြောခဲ့ဘူးလားကောင်းတဲ့အာယုံနဲ့မကောင်းတဲ့အာယုန်နဲ့ဘေးသတ္တိဒါကြောင့်ဘုရားရှင်ကိုရမရကပုပ္ပိသူစိဏာနိပစ္စဝကတိနောက်ပါဠိကမပြောတယ်လေဒါနံဓတဝါသီလသမာဓိယိတဝါဥဘောဒရကာမံကတဝါခုပြုလုပ်နေတဲ့ဒီနေ့လုပ်နေတဲ့ကုသိုလ်ကောင်းမှုတွေကိုလည်းဆင်ញင်တဲ့လုပ်နေတဲ့ခိုက်တံကလည်းပဲဆင်ញင်တဲ့ဒါနံဓတဝါသီလံသမာဓိယိတဝါဥဘောဒကကာမံပစ္စဝကတိလောလောဆယ်ဆယ်လုံနေတဲ့ကုသိုလ်ကောင်းမှုကိုလည်းဆင်ញင်ပုပ္ပေသူစိဏာနိလုံပြီးတဲ့ကုသိုလ်ကောင်းမှုတွေကိုလည်းပဲပစ္စဝကတိအာယုံပြုပါတဲ့တဲ့အဲ့ဒါလေးလိုက်ဆိုပါပြေးတိုင်ပြုထားသမ ्या ပြုထားသမ ्या ကုသလာခဏခဏဆင်ញင်လေးပြုထားသမ ्या ကုသလာခဏခဏဆင်ញင်လေဆင်ញင်သမ ्या ကုသလာရကြမြဲမသွေဆင်ញင်သမ ्या ကုသလာရကြမြဲမသွေဒါကြောင့်ဘုရားရှင်ကိုရောမြတ်ကပဋ္ဌာန်းပါဠိတော်မှာကုသလောဓမ္မကုသလတာဓမ္မတာအာရမဏပစ္စယေနပစ္စယောကုသလောကုသိုလ်ကောင်းမှုဖြစ်သောဓမ္မောဒါနသီလဥပုသ်ဆောင်သုံးရင်းစသောအာယုအကြောင်းပစ္စည်းတရားသည်ကုသလတာကုသိုလ်ကောင်းမှုဖြစ်သောဓမ္မတာဒါနသီလဥပုသ်ဆောင်ရင်းစသောကုသိုလ်အာယုကိုရှင်ញင်အောင်မေနေသောမှာကုသိုလ်စိတ်အားအာရမဏပစ္စယေနဓမ္မယုံတွင်ဓမ္မယုံနှင့်ပြန်၍ထင်သောအာယုံအကြောင်းပစ္စယတတိဖြင့်ပစ္စယဥမာကာရကောအာယုံပစ္စည်းသတ္တဝနည်းဖြင့်အာရှိမသွေကုသိုလ်ဖြစ်အောင်ကျေစုပြုတ်ကြပါပေသီလောအောစာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါပေတည်းတည်းဤသော
อยู่ดา